ဘူတန်ပရီးမီးယားလိဂ်ပွဲစဉ်လေးရဲ့ပွဲစဉ်တစ်ပွဲဖြစ်အောင်ကျွန်နိုင်ပါဝင်တဲ့ဒရက်လိုင်ယာ FC တင်ဟာတန်းဆောင် FC တင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်။စူပါပွဲစဉ်မှာအောင်ကျွန်နိုင်အတွက်ဘူတန်ပရီးမီးယားလိဂ်မှာတော့လေးဂိုးမြောက်သွင်းဂိုးလည်းဖြစ်လာခဲ့ပါတယ်။ပွဲကစားချိန်30မိနစ်အရောက်မှာတော့အောင်ကျွန်နိုင်ရဲ့ဖန်တီပေးပို့မှုအသက်ဆက်တင်ရရှိသွားခဲ့ပါတယ